Hello အားလုံးပဲမင်္ဂလာပါပေါ်မချင်းကနေကြိုဆိုပါရစေဆိုတော့ Aston Villa အသင်းရဲ့ဘက်ကတော့ဒါ26နှစ်အရွယ်စပိန်နောက်ခံလို့ Villarreal အသင်းရဲ့ကစားမှာဗောနော Paul Torres ကိုခေါ်ဖို့အတွက် Villarreal နဲ့သဘောတူညီမှုရရှိခဲ့ပြီဆိုပြီးတော့ကျွန်တော်သိရတယ်ကစားမှာဖြစ်သူကမကြာခင်မှာပြောင်းလာနိုင်တော့မယ့်အနေထားပါဆိုတော့ Paul Torres ကလက်ရှိစပိန်လက်ရွေးစင်အသင်းမှာလည်းအတိုင်းအတာတစ်ခုတည်တော့ဗောနော်ကောင်းကောင်းစော့နိုင်နေတာဖြစ်တယ်လို့လက်ရွေးစင်အသင်းမှာလည်းနောက်ပိုင်းမှာအရေးပါလာတဲ့ကစားမှာတစ်ယောက်ပါပြီးလို့ရှိရင် Unai Emery နဲ့လည်း Villarreal မှာလက်တွဲအလုပ်လုပ်ခဲ့ဦးတဲ့သူတစ်ယောက်ဖြစ်တာကြောင့်အမေရိကူတိုင်းကလက်ရှိမှာပရီးမီးယားလိဂ်ကိုရောက်အောင်ခွန်လိုက်နိုင်တာဆိုတော့အက်စတွန်ဗီလာဟာလာမယ့်ရာသီမှာကျွန်တော်တို့တော်တော်ကိုအန်ဒီယေများတဲ့အသင်းဖြစ်လာတော့မှာ။ဘာကြောင့်လဲဆိုတော့နေရာတိုင်းမှာသူတို့အားဖြည့်ဖို့ကြိုးပမ်းနေတဲ့အနေအထားတွေလက်လွတ်ဆရာရှိတဲ့ဥမာကော်တင်ဟိုလိုဘာလို့ဆိုလို့ရင်ကျွန်တော်တို့ကတူရကီတွေဘာတွေပြောင်းတော့မယ့်နေရာမျိုးတွေဆိုတော့အသင်းမှာအဆင်မပြေတဲ့ကစားမတွေကိုလက်လွတ်တာအဆင်ပြေတဲ့ကစားမတွေကိုဆက်ထိန်တာလိုအပ်တဲ့ကစားမတွေကိုခေါ်တာဒါတွေကိုကြည်ကျင်းအားဖြင့်အီဗီလာဟာတကယ်ကိုအန်ဒီယေပြီးနိုင်တော့မယ့်နေသားမျိုးပါကျွန်တော်တို့အသင်းကြီးတိုင်းကပေါ့နော်အရင်လိုမျိုးပေါ်တီပေါ်တီကန်လို့မရတော့တဲ့အနေအထားပြပြီးခဲ့တဲ့ရာသီကတောင်မှဘလောက်ထိတောင်မှအသင်းတွေကိုအန်ဒီယေပြီးနိုင်ခဲ့လဲကျွန်တော်သိတာပဲနယူကာဆယ်ပဲဖြစ်ဖြစ်မန်ချက်စတာယူနိုက်တက်ပဲဖြစ်ဖြစ်အခြားဘဲအသင်းကြီးပဲဖြစ်ဖြစ်တောက်လျှောက်ကိုသူတို့အနေနဲ့ကောင်းနိုင်ခဲ့တာတိုက်စစ်မှာလည်းပဲကျွန်တော်တို့ဟိုလီဝါကင်စတို့လိုကစားမားတွေနော်ဝင်းဒီယာလိုကစားမားတွေကျွန်တော်ရှိနေတာပဲเนาะပြီးလို့ရှိရင်ဒါ Every Ramsey တို့လိုเนาะကစားမှာ Ramsey တို့လိုကစားမှာသူက Every Ramsey ကိုဟုတ်လားเนาะဆိုတော့ထားပါတော့ Ramsey တို့လိုမျိုး Academy တို့ကလေးတွေ Douglas Luiz တို့ပါအများကြီးပဲဗျာနောက်တန်းမှာဆိုလို့ရှိရင်လည်းလက်ရှိမှာ Paul Torres ရောက်လာပြီဆိုလို့ရှိရင် Paul Torres နဲ့ Tyrone Mings ရဲ့ကျွန်တော်တို့ဒီအတွေ့ကတော်တော်ကိုကောင်းနိုင်မယ့်အနေထားဒါတောင်မှအရင်မှာ Consa တို့ဘာလို့ကရှိအောင်မှာเนาะဝင်ဒီကျွန်တော်တို့ဒီအစွန်တွေကိုကျွန်တော်တို့ကြည့်ပြန်တော့လေတကယ်ကိုကောင်းတဲ့ကစားမတွေလက်ရှိကျွန်တော်တို့ဒီ Unai Emery သွားခြင်းတဲ့အဲမှာအဆင်ပြေအောင်ကစားနိုင်တဲ့သူလေးတွေပေါ့အရင်ကြီးတော့အသင်းကြီးတွေနဲ့တော့ကစားမ quality ရရှင်လို့ရခြင်းမှာရနိုင်မယ်ပေါ့ဗျာဒါပေမဲ့ Aston Villa ရဲ့အနေအထားနဲ့လက်ရှိကျွန်တော်တို့ဒီ Unai Emery တီးသွားခြင်းတဲ့အနေအထားနဲ့ကြားထဲမှာ quality ဟာတော်တော်ကိုကန့်ညီတဲ့နေရာမှာပါတယ်เนาะကျွန်တော်တို့ပြီးလို့ရှိရင်ဘယ်ခြေတန်တဲ့ပေါ့တော့လည်းကိုခေါ်တာမျိုးကအလကားမဟုတ်ဘူးဗျာဒီစပိန်နီးပြားလေဆိုတာမျိုးကပေါ်တော့ပိုင်ဆိုင်မှုကိုအမြဲတမ်းဦးစားပေးလို့ရှိတယ်ပေါ့เนาะနောက်ကနေပြီးတော့ကျွန်တော်တို့ဒါဒီ play from the back ပေါ့ဗျာအဲ့ဒီကနေကစားတဲ့နေရာမှာလေအများကြီးအားသာတယ်ဆိုတဲ့အခါကျတော့နောက်တန်းမှာကွန်ဆာတို့ဘာတို့ကအဲ့လောက်ထိကောင်းတဲ့သူတွေမဟုတ်ဘူးเนาะဒီကွင်းလေအားသာချက်တော်တော်များများရှိလို့ဒါခံတာနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပြီးလို့ရှိရင်တိုင်နိုမင်းစ်ကလည်းအကယ်လို့ပေါ့တော့ရက်ရောက်လာလို့ကျရင်ပေါ့တော့ရက်နဲ့ပတ်ချင်းမလားကျွန်တော်ကြည့်ရမှာပဲဒါပေမဲ့လို့အများကြီးတော့เนาะဒီ effort ဖြည့်လိမ့်မယ်လို့ကျွန်တော်မထင်ဘူးဆိုတော့ပေါ့တော့ရက်နဲ့တိုင်နိုမင်းစ်ရဲ့နောက်တန်းကเนาะအတိုင်းအတာတစ်ခုထိသူတို့အနေနဲ့ ground jewelry တွေလည်းတော်တော်ကောင်းတဲ့နေရာမှာပါတယ် area jewelry တွေလည်းတော်တော်ကောင်းတဲ့နေရာမှာပါတယ်အမြင်ပေါ်တွေရှင်တိုက်တာမျိုးတွေပဲဖြစ်ဖြစ်ပြီးတယ်မလားပြိုင်ပွဲတင်းရဲ့ဘက်ကကျွန်တော်တောင်းခံပေါ်တွေကနေပြီးတော့ဒီ threat လောက်ကိုကျိုးပဲ့နေနေရာမှာအမြင်ပေါ်ရှင်တို့ဘူးပဲဖြစ်ဖြစ်ကစားမနှစ်ယောက်စလုံးကတီတီငင်ငင်နဲ့ကစားနေတဲ့သူတွေဒီနေရာမှာမှပို့ပြီးတော့ chemistry မိလာနိုင်တာက Tyrone Mings ကလိုအပ်လိုအပ်တယ်လို့အမြင်ကစားတတ်ပြီးတော့ကျွန်တော် Paul Torres ကတန်ဖိုအနှိမ့်ချကိုကောင်းကောင်းထိနေတဲ့ကစားမားတယ်ဒါကြောင့်ဘယ်တော့လက်ရှိမှာဆိုလို့ရှိရင်အသင်းကြီးတွေကတော့သူတို့အသင်းကြီး level ကိုမှတ်မိဘူးဆိုပြီးတော့ခံယူချက်နဲ့ခေါ်ဖို့မကျူးပန်းတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်ခေါ်ဖို့အတွက်ကျူးပန်းမှုနေရာမျိုးတွေမှာအဆင်မပြေတာတွေเนาะတကယ်ထိရောက်အောင်မကန့်လန့်တာတွေကြောင့်လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့တော့ရက်စ်ကတကယ်ကို quality ရှိတဲ့ကစားမားတစ်ယောက်ပါကျွန်တော်တို့ဒီ Unai Emery လိုမျိုးပေါ့နော်ဒီကစားကွက်မှာဒီဘယ်လိုဘောလုံးပိုင်ဆိုင်မှုကိုဦးစားပေးတဲ့လူတစ်ယောက်ရဲ့လက်အောက်မှာဆိုလို့ရှိရင်တော့အများကြီးအဆင်ပြေလာနိုင်မယ်လို့ကျွန်တော်ထင်တယ်ဆိုတော့တော်တော်ကို Aston Villa အသင်းကစိတ်ကူးလှရှာဖို့ကောင်းတဲ့အသင်းဖြစ်နေပြီเนาะကျွန်တော်တို့ Brighton တို့เนาะ Aston Villa တို့လာမယ့်ရာသီမှာတော်တော်ကိုအန်ဒီယေများတဲ့အကလတင်ဖြစ်လာမှာမလွယ်တော့ဘူးကျွန်တော်အသင်းကြီးတွေနေနဲ့မလွယ်တော့ဘူးပေါ့နော်လက်ရှိမှာအသင်းငယ်တွေကလည်းအတိုင်းအတာတစ်ခုထိငွေတွေသုံးနိုင်နေပြီဗျာတိတယ်မလားငွေတွေသုံးနိုင်နေပြီပြီးလို့ရှိရင်ခေါ်တဲ့နေရာမှာလည်းဘာမှမဟုတ်တဲ့ကစားမားတွေကိုခေါ်တာမျိုးမဟုတ်ဘဲနဲ့လက်ရှိနီးပြားတွေသဘောကျတဲ့ကစားမားလေးတွေကိုခေါ်တာမျိုးတွေဖြစ်ဖြစ်လာပြီပြီးလို့ရှိရင်ကျွန်တော် Aston Villa ရဲ့ဘက်က Leicester City တင်းရဲ့ကွင်းလင်ကစားမား Yuri Tielemans ကိုလည်းသူတို့ကအလွတ်နဲ့ခေါ်ဖို့တဲ့သဘောတူညီမှုကရထားတာအဲဒီလိုမျိုးဆိုတဲ့အခါကျတော့ Ramsey တို့ပေါ့နော် Ramsey တို့ Yuri Tielemans တို့ Douglas Luiz တို့လိုကစားမားမျိုးတွေနဲ့လို့ရှိရင် John McGinn တို့လိုကစားမားမျိုးတွေနဲ့တောင်မမဝင်းဒီယာတို့လိုကစားမားတွေရှိရဲဆိုတော့ဒါမျိုးဆိုတော့တိတ်ပြီးတော့အများကြီးစိတ်ပူစရာကောင်းတဲ့အနေအထားမျိုးမရှိတော့ဘူးဗျာဒါကြောင့်မနော် Aston Villa ဟာကလပ်တင်းရဲ့ကစားမားတွေကိုကျွန်တော်ကြည့်လို့ရှိရင်သူနေရာနဲ့သူက quality သူ့ quality တွေနဲ့သူကတော်တော်ကိုဟုတ်နေတာเนาะတော်တော်ကိုဟုတ်နေတာဆိုတော့ဒါကြောင့်ပေါ့နော်တော်တော်ကိုတီးမွားကောင်းတဲ့အသင်းလေပြီးခဲ့တဲ့ရာသီကတဖြည်းသူတို့ကိုမြင်တွေ့ခဲ့ရတယ်ဆိုတော့လာမယ့်ရာသီမှာပို့ပြီးတော့အန်ဒီယေပေးနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်နော်ခုနကပြောသလိုပဲ Brighton ကတော့ထုံးစံတိုင်းပဲပြီးခဲ့တဲ့ရာသီကလည်းတအုံချနေတာဆိုတော့လာမယ့်ရာသီမှာပိုကောင်းမလားပေါ့သူတို့ရဲ့ main player တချို့လက်လွတ်လျက်အပြီးမှာနော်ကျွန်တော်စောင့်ကြည့်ရမယ်အများကြီးတော့ထိရောက်မှုတွေရှိသွားမယ်လို့တော့ကျွန်တော်မထင်ဘူးဆိုတော့ Aston Villa နဲ့ Brighton ဟာအများကြီးပို့ပြီးတော့ဒုက္ခပေးလာနိုင်မယ်လို့ကျွန်တော်ထင်တယ်ညီကလေးရောဘယ်လိုမြင်ကြလဲဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများကြီးတင်ပါတယ်